application တွေထဲဆိုင်တာခုနကတော့အခုတွေမကောတခြားဟို item တွေကိုပါမှာလို့ရတယ်ပေါ့ currency တွေရော average တွေရော market တွေရောဒီပါတွေရောမှာလို့ရပါတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်တို့ခုနကတော့ပြောသလိုပေါ့နော်ကျွန်တော်တို့ကတော့လာကပြက်နေတဲ့ချိန်အကျွေးစားလို့ရအကျွေးစားလို့ credit ရတယ်ပြီးတော့ကျွန်တော်တို့အနေနဲ့ဟိုပေးတည်ပေးနေအစင်မပြေဘူးဆိုတော့မှဒါဒီ application တွေမှာဟိုပါပေါ့ quick wallet ဆိုပြီးရှိနေတာအရာလေးပေါ့နော်ဒီ quick wallet လေးတွေမှာတစ်ခါတိုင်းကိုထည့်ထားရေးဒါကျွန်တော်တလားစားဥပမာ3သိန်းဘူးစားမယ်4သိန်းဘူးစားမယ်တူလေကျွန်တော်ပိုင်းနေခဏရဲ့အတွင်းအတူလည်းမပေးရဘူးနော် credit နဲ့ဆိုအတူမပေးရဘူးဒါပြီးတော့ကျွန်တော်အနေနဲ့ကကျွန်တော်5သိန်းဘူးကျွန်တော်နည်းနည်းအစားများတော့5သိန်းဘူးလောက်ဆိုတာကျွန်တော်တလားလုံးစားအတွက်ဒါကျွန်တော် budget ရထားတယ်တကယ်လို့ကြော်သွားခဲ့တယ်ဆိုရင်လည်း credit က 20% ကျန်လေးရတော့ကြောင့်ဒါကျွန်တော်တော့ကဟိုကျွန်တော်အစားကိုချစ်လို့လာမိကောင်းပါတယ်ပြီးရင်ဒီအမျိုးတွေထဲမှာတော့ဟိုကောင်းပါလေးတွေဒီ size တွေလူရှိမလားမသိဘူးချက်ကြီးလို့ဟိုကောင်းပါလေးတော့ကိုအဲဒီမှာဖုန်းလေးနဲ့pharmacy ဟိုဟာဘောဒီလိမ့်စာလေးကိုပို့ပေးပါဆိုရောဆေးလေးကိုဟိုဟာပြုတ်ပြလိုက်တာပေါ်လာလို့လည်းအချိန်မကုန်တော့ဘူးပေါ့အဲ့ဒါလေးလည်းကောင်းတယ်ကျွန်တော်ဒီ quick food application အကြောင်းလေးဒါကျွန်တော်သိရတဲ့အချိန်မှာဒါကျွန်တော်စိတ်ဝင်စားတဲ့အရာလေးရှိတယ်ပေါ့နော်ဒါဥပမာဒါကျွန်တော်တို့ဆိုရင်ဘာကြရင်လောက်ကုန်ရေးကြပတ်စံပြက်နေတဲ့အဲ့ဒီတဲ့အချိန်မှာဒါ quick food မှာဒါ credit payment အကြောင်းလေးရှိတယ်ဒါပြီးတော့ဟိုဒါဆိုရင်ကျွန်တော်တို့ HR ရဲ့ကျိုးရတယ်90%ကျိုးဒါကျွန်တော်တို့စားလို့ရတယ်လို့အဲ့ဒီကနည်းနည်းလေးဒီ quick food ဆိုတဲ့ application ကိုစိတ်ဝင်စားနေအောင်ပေါ့နော်အဲ့ဒါနဲ့မနေတော့ပဲဟာဒါကျွန်တော်တို့လာပြီးတော့တက်ရောက်ဖို့ဆိုပြီးတော့ဟိုဒါကျွန်တော်တို့ manager တွေကပြောတယ်အဲ့ဒါနဲ့ကျွန်တော်ဒီပွဲလေးကိုရောက်ရှိနေတာပါလို့ဒီ application ကစိတ်ဝင်စားဖို့လဲပေါ့ပြီးတော့တခြားပါမင်းတခြားပါစိတ်ဝင်စားတဲ့ຢာလေးရှိတယ်မင်းပြီးရင် order ကိုကြိုပြီးတော့ dining in ဝင်ဖို့တော့တင်ထားလို့ရတာမျိုးတွေပေါ့နော်သိချင်တာတော့ကြိုပြီးတော့ဟိုကျဖော်ရအောင်စောင့်ကြရမလို့ပဲနဲ့တူမာရလို့ရတယ်ပေါ့အဲ့ဒါလေးအဆင်ပြေပါတယ်ဟုတ်ကဲ့ဒီကရင်ဒါကျွန်တော်တို့အနေနဲ့ကားရည်နဲ့ပစ်ကတ်လုတ်ချင်တဲ့လူတွေအတွက်ဆိုဒါတစ်ခါကျရင်ကျွန်တော်တို့ကတော့အဲ့လိုရိုက်ကူးရေးတစ်ခုခုရှိရမျိုးပြီးတော့ရိုက်ကူးရေးဟိုပါသိမှတ်ပါတယ်တော့ကဒါစီစဉ်ပေးရမျိုးလေးရှိတယ်အားချင်းပြကြရင်ဒါကျွန်တော်တို့ဆိုတော့တောင်းတဆိုရင်ဟိုသွားပြီးမာရတာမျိုးလေးပြီးတော့ဖုန်းနဲ့မာရလဲတချို့လူကြီးကလာဟိုလာပို့ပေးရမျိုးတော့ရှိတယ်ဒါပေမဲ့သွားယူလို့ဟိုပေါ်မရဘူးလားဆိုရင်နည်းနည်းလေးဟိုပေါ့ဒါတကီကပေးရမှာပဲလို့ပြောကြအဲ့အဲ့လိုမျိုးလေးရှိတာပေါ့နော်ဒါပေမဲ့ဒီ quick food မှာတော့အဲ့ဒါလေးတခုလည်းကောင်းနေတာပေါ့ဘာဖြစ်လို့ဆိုကျွန်တော်တို့ patient လေးတွေက order လေးတက်ထားလို့ရတယ် order လေးတက်ပြီးွားရင် payment အစုံနဲ့လည်းခြေလို့ရတယ်ခြေလို့ရတယ်ပြီးွားတယ်ကျွန်တော်အဲ့ဒါကားလေးနဲ့တစ်ခါလေး pick up လုပ်ပြီးွားတစ်ခါလေးဒုတစ်ခါလေးလုံးစရာရှိတာလေးလုံးအဲ့တော့ grab and go ပေါ့အဲ့လိုဟိုဟာ fashion လေးတွေပါတာလည်းဒါကျွန်တော်တဘောကြည့်ရပြီးွားနောက်ဆုံးအဓိကအနေနဲ့ကတော့ဟိုဒါဒီကျွန်တော်တို့ကြည်တွင်းရပြီးတော့လုပ်တဲ့ application ဖြစ်တဲ့ဆိုတော့ကျွန်တော်တို့အနေနဲ့မဖြစ်မနေလာပြီးတက်ရောက်တာပါဖုန်းလေးနဲ့မာထားလိုက်တယ်ပြီးတော့ကားလေးနဲ့သွားယူလိုက်တယ်အဲဒီလိုဆိုမျိုးလေးတွေရတယ်ဒါလေးတွေကအားသာချက်အဲကျွန်တော်တို့တင်ပြီးစားတယ်ပြီးတော့ဟိုချက်ကြီးဆိုလည်းကြည့်ရအောင်ဒီနေ့မကောက်ရင်စိတ်ပူကျင်တာမျိုးတော့ဒီ application လေးကအစ်တလေးဖြစ်တယ်ပြီးတော့ local brand လေးဖြစ်တယ် local brand လေးဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့ကပြီးတော့ပြီးတွင်းပြေကိုအားပေးပါပြီးတွင်းပြေကိုအားပေးပါလို့